ဘုန်းကြီးကတော့တဲ့တရားဆိုတော့နားရနားကြပါဆိုတာမေတ္တာစိတ်သာပြောနော်ဉာဏ်ရတော့ရှင်ခန္ဓာကိုယ်လက်ပါလို့ပြောလိုက်တရားကဘယ်ကနားရနားရနားပြီးကလာပြီးရင်ဉာဏ်လေးကဘယ်လှည့်ရခန္ဓာကိုယ်လက်လိုက်တဲ့ခါကျတော့ခန္ဓာကိုယ်ကမှန်ပြောပါတယ်ရဟန္တာလူခန္ဓာကပြောတာအကျဉ်းချာခန္ဓာကပြောတာကိုသူ့ပဲလို့နားမလောင်မိလို့ရဟန္တာကကိုကျွန်းနေခဲ့ရအဲဒီကိုကျွန်းနေခဲ့ရမှုကိုယခုခါမှာနားကတရားနာပြီးဉာဏ်ကခန္ဓာထဲလိုက်တော့ခန္ဓာကဘူယံကြီးပြောလို့ပြောအေးဗျံကြီးပြောလို့ပြောညောင်းဗျံကြီးပြောလို့ပြောအဲ့ဒီယံကြီးပြောလို့ပြောခန္ဓာပြောတာကဆိုသူ့ပင်လို့ပြောတာပြောတာအင်းခန္ဓာပြောတာကဆိုတရားဓမ္မလို့အကောင်းပြောဆိုရအကောင်းပြောဆိုရပြီးပြောလို့ရှိခန္ဓာပြောတာကဆိုနဲ့ဆက်လိုက်ပြောလိုက်ဒီလိုပြောတာလို့ဆိုလို့ဆိုရပါလို့ခန္ဓာကိုယ်ကြီးကပြလိုက်အစားထိုးလိုက်ပြန်လိုက်အစားထိုးလိုက်ပြန်လိုက်အစားထိုးလိုက်ဒီလိုနေရပါဘုရားဉာဏ်ကြည့်လိုက်တဲ့အခါကျတော့ရှင်းရှင်းရမ်းမှန်းနဲ့ခန္ဓာကိုယ်ကြီးကိုယတ္တဝိဇ္ဇဉာဏ်ရယတ္တဝိဇ္ဇဉာဏ်ဆိုတာယတ္တဘာဝဇာမဉာဏ်နံပါပဲဟုတ်တယ်မှန်ကြော်ဒကာဓမ္မတွေသိနေတဲ့ဉာဏ်လို့ဆောက်တယ်အဲ့ဒီဉာဏ်ရတဲ့ဘုန်းကြီးတို့ဒကာဓမ္မတွေကဘုရားကိုနားလည်ထောင်လို့ကြားတော့ကြားနေရတယ်ကြားရမယ်လေတရားနာရင်ကိုယ်ညာကိုလက်မှတ်လိုက်ပါဘုရားတရားနာရင်ကိုယ်ညာကိုကိုယ်ညာလက်မှတ်ဆိုင်တဲ့ဓမ္မတွေကြီးစင်းစင်းကြီးနေအိုဖောက်ပြန်ပြန်ပြီးပြည့်စည်ပြန်ပြီးဖောက်ပြန်ပြန်ပြီးပြည့်စည်ပါပြီးခန္ဓာလက်ကအဲ့ဒီလေဆိုခန္ဓာကိုညာနဲ့လက်ထားတော့ဆင်းရဲခန္ဓာကဓမ္မအရင်ကတော့အမြင်သာရေတောင်းပါဟုတ်ကဲ့အစတွေ့သွားတာစက်ပြင်းတာစက်ပြင်းလာတဲ့အခါအိုဒီခန္ဓာကြီးကဒုက္ခသစ္စာမှတပါဆင်းရဲမှမှတပါဘာမှမရှိပါလားဆိုတဲ့ဉာဏ်ဟာတခါလဲသူများပြောလားကိုယ်ရင်ဉာဏ်လားဆိုတာကြက်ခတ်ကြည့်ကိုယ်ရင်ဉာဏ်ကိုယ်ရင်ဉာဏ်တွေ့ရတာသူများဥစ္စာနန်းဆုံးတယ်ကြောက်ပါဝရဏတွေ့ရတာဘာတွေကြောက်လဲ။အော်ဒီညာကနန်းဆုံးတယ်ကြောက်တယ်ဆိုတော့ဘာဒီညာကြောက်သွားပါလိမ့်မလို့ဆိုတော့ယောက်ျားမြန်ယောက်ျားလို့အမေကဆုံးမထားတယ်ဆိုရင်မြန်ကြတော့ယောက်ျားမျိုးအမေဆေးကမင်းကလေအရက်ကပြောကြတယ်ကျုပ်မင်းကလေသမုတ်ပြတယ်ကျုပ်ကိုယ်တိုင်ကိုယ်တိုင်မြန်လာကြတော့ရှင်ဟုတ်ပြန်ပြည့်စည်တဲ့ဒုက္ခသစ္စာပဲတွေ့တယ်ဆရာအရာပြောရကြကိုကိုကိုမိမငါပဲသူပဲမိမပဲယောက်ျားပဲထင်တာလေကြောက်ဒါဖြင့်နာရတရားနာပြီးညာနာခံတာဆက်လိုက်တာဥမာကြီးဒိဋ္ဌိကွာဆက်တယ်အင်္ဂနာဟုတ်တယ်မဟုတ်ဘူးနော်ဒီရကြတယ်အာလံကရာယမလေးမပြင်းရတယ်ညာနာနဲ့ထောင်းပါဉာဏ်ဉာဏ်နဲ့ခန္ဓာကြည့်ပါဉာဏ်နာနဲ့ကောင်းဝေခံဉာဏ်ဉာဏ်နဲ့ခန္ဓာကြည့်သေးပါဆိုတာကိုဗတိသမားကလည်းဤကံတရားကကြောက်တရားဓမ္မတွေမှာလည်းဘုလိုတရားတရားနဲ့ဒီခန္ဓာဉာဏ်သိရတော့ဤကကခန္ဓာရှိလို့လာတဲ့ကတ္တဉာဏ်ခန္ဓာသိရင်ကတ္တဉာဏ်ခန္ဓာသိရင်အဲ့ဒါကြကတ်ကိုလည်းဘာမှမကြောက်သေးနဲ့ဒေရမအေးကအခုအချိန်ပြအောင်လုပ်ရတယ်ဒေရမကိုယခုနာကဘုန်းကြီးပြောတဲ့တရားနာလို့ဉာဏ်ကံတာကိုလှည့်လိုက်တာဒိဋ္ဌိကြောင့်လေဝိရိယကိစ္စကသုပ္ပယ်ညာမရှိဘူးတဲ့အမုတ်တူကဒိဋ္ဌိညောရဖြစ်လို့ရှိရင်ဝိရိယကိစ္စညောရဖြစ်တာလည်းပေါ့ဒိဋ္ဌိကလည်းဝိရိယကိစ္စဖြစ်တာလည်းသဘောကျအဲ့တော့ဒိဋ္ဌိဝိရိယရုပ်တယ်ဆိုတော့ဒကာဓမ္မလူဒကာရဲ့သုဒ္ဓဘောဓကံသိချင်ပါဘုရားဘောဓဘောအပင်လူရဘူးဒကာဓမ္မ